ရန်ကုန်မြို့မှာမြမယူရနှစ်သက်ကူမဟာတကြံမှာစီးပွားပြက်တကြံမန်တပ်ဆောက်လုပ်နေတဲ့အခြေအနေတွေကိုသူဇာလင်းကသတင်းပေးပို့ထားပါရရှင်။ဒီမှာအခုရောက်ရှိနေတဲ့နေရာကဒေါ်မုံမြို့နယ်တာကိတာကြောက်တိုင်နီးနားမှာဆောက်လုပ်နေတဲ့ရေကစားမန်တပ်ရှိမှာပါ။အခုဆိုရင်ရန်ကုန်မြို့မှာတကြံမိုးလေးရလဲတစ်ခွဲခွဲရွာသွန်းနေပါတယ်။ဒီနေ့တကြံမှာဆိုရင်တိုင်းဆိုးရနေပြီးတော့ဒီတကြံရေကစားမန်တပ်အခု60ကိုဆောက်ထားခွင့်ပြုထားပါတယ်။ဒီလက်ရှိမှာတော့ဒီရေကစားမန်တပ်60ကိုဆောက်လုပ်ခွင့်ပါမစ်ထုတ်ပေးထားပါတယ်ဒီပါမစ်တွေတော့ဒီဧပြီလ2ရက်နေ့ကစပြီးထုတ်ပေးနေတာပါဒီနေ့တချံကိုမန်တပ်အကြီးအလတ်အသေးမြို့နယ်မန်တပ်ဆိုဟောဟိုလမ်းလျှောက်တချံနဲ့စတူဒီယိုတချံဆိုပြီးတော့ခန္ဓာတွေအများကြီးခွဲပြီးတော့ဆောင်ရွက်ဖို့ညောင်တိုင်းဒေသကြီးဝန်ကြီးချုပ်ကနေပြီးတော့ညွှန်ကြားချက်ပေးတယ်မန်တပ်အတိုင်းတာဝန်ယူပြီးတော့မန်တပ် site တွေခွဲကြလိုက်မန်တပ်အသေးကိုတော့မြို့နယ်ထွေးဦးနဲ့ခရိုင်ထွေးဦးကနေပြီးတော့စီစစ်ပြီးတော့ခွင့်ပြုပြီးတော့မန်နက်အလတ်နဲ့အကြီးကိုရန်ကုန်တိုင်းဒေသကြီးမန်နက်နေရာချထားရင်းနဲ့ကျန်းကပ်ဝစီစီကော်မတီကနေပြီးတော့ဆုံးဖြတ်ပြီးတော့မန်နက်နေရာချပြီးတော့ဖြစ်ပါတယ်ဒီမန်နက်ဆောင်မဲ့သူတွေအနေနဲ့ဒီမန်နက်ကြီးတစ်ခုကို7300နဲ့မန်နက်လက်တစ်ခုကို7300ကိုရန်ကုန်မြို့တော်စင်မတားရေးကော်မတီကိုစပေါ်ငွေဖြင့်ပေးသွင်းရမှာဖြစ်ပါတယ်မန္တလေးဆောက်လုပ်တဲ့လူတွေကတော့ဒီရန်ကုန်မြို့ရဲ့စီမင်းတာယာရေးကော်မတီရဲ့ဒီသတ်မှတ်ထားတဲ့စီကံချက်တွေအတိုင်းမန္တလေးဆောက်လုပ်ကြမှာပါ။တို့ရသတ်မှတ်ထားတဲ့တို့စီမင်းတွေကဟိုအရန် old school ဖြစ်နေတယ်ပေါ့နော်။စီမင်းတွေဆိုလိုက် HBIV နဲ့ဆောက်ခိုင်းတာတို့တန်တစ်နဲ့ဆောက်ခိုင်းတာတို့ဒါတွေက old school ရန်ဖြစ်နေတော့လိုက်ကျွန်တော်တို့သုံးတဲ့အဲစနစ်တွေကျွန်တော်ဟိုအသုံးပြုတဲ့ material တွေကဟို update ဖြစ်နေပါပြီအဲ့ဒါမျိုးပေါ့နော်ဒီ rules and regulation တွေပြောင်းဖို့ဟိုတာမျိုးလေးပဲကျွန်တော်တောင်းဆိုချင်တာအဲ့လိုဆိုရအနေနဲ့ ਆ ဒီရန်ကုန်တကြံဒီစီးပွားရေးအများကြီးလုပ်လို့ရပါတယ်ဆိုရအနေနဲ့လည်းဒီ tax တွေ budget တွေအများကြီးအောင် fund တွေအများကြီးအောင်ရှာလို့ရပါတယ်ကျွန်တော်ဘက်ကလည်းတရားဝင်ခုံနေပြီးဆောင်ပြီးတော့တကယ်ကဘာတိရဲ့ပွဲတော်ကြီးဖြစ်အောင်ဖန်တီးနဲ့ဖန်တီးလို့ရပါတယ်ဒီရန်ကုန်မြို့ရဲ့လူစီကားတဲ့လမ်းတွေဖြစ်တဲ့တီလမ်းမင်းသမလမ်းဝီဇာနီယာလမ်းပါရမီလမ်းမာပန်ရူလာလမ်းကုံတယ်လမ်းနဲ့ဒီအနော်ထာလမ်းလျှောက်မှာမန်တက်တွေကိုဆောက်လုပ်ရမှာပါပေ120ကနေပေ150ကျယ်ဝန်းရှိရမန်တက်ကြီး16ခုနဲ့ပေ50ကနေပြီးတော့ပေ130ကျယ်ဝန်းရှိတဲ့မန်တက်အလက်12ခုတို့နယ်လိုက်မန်တက်30ခုနဲ့စုစုပေါင်းမန်တက်ခု60ကိုဒီတိုင်းဆိုးရနေပြီးတော့ဆောက်လုပ်ခွင့်ပါမစ်တွေထုတ်ပေးထားပါတယ်ကျွန်မကသူစာလင်းမှာ Okay.